အခါတိုင်းရင်းသားတွေရဲ့45ချိန်မြောက်စူပေါင်းနှစ်တကူပွဲတော်ကိုတချီလိမ့်မျိုးမိုင်းကိုကျေးရွာအုပ်စုအတွင်းကကော်မယ်လိတ်ကျေးရွာမှာကျင်းပခဲ့ပါတယ်။အခါတိုင်းရင်းသားတွေရဲ့နှစ်တကူနေ့ကို1985ခုနှစ်ကတည်းကအခါတိုင်းရင်းသားခေါင်းဆောင်တွေစူပေါင်းပြီးဒီဇင်ဘာ28ရက်မှာကျင်းပဖို့သတ်မှတ်ခဲ့ပါတယ်။အခုနှစ်တကူနေ့ဟာလူမျိုးအုပ်စုလိုက်တတိတသန့်ကျင်းပတာမဟုတ်ပဲအခါတိုင်းရင်းသားမျိုးနွယ်အုပ်စုဝင်တွေနဲ့ဘာသာဝင်ပေါင်းစုံစူပေါင်းကျင်းပတဲ့ပွဲဖြစ်တယ်လို့ပွဲတော်ဝင်ရှိသူကပြောပါတယ်။အခါတိုင်းရင်းသားတွေမှာရိုးရရာသီပွဲတော်တွေအဖြစ်ဒန်းစီပွဲ၊ကောက်တက်စားပွဲ၊ခါထောင်းပွဲနဲ့နှစ်တကူပွဲဆိုပြီးတော့ရှိကြပါတယ်။တန်လွင်မြင့်ဝမ်းနဲ့မဲခေါင်မြင့်ဝမ်းကြားလူဦးရေ9သိန်းကျော်ရှိပြီးတရုတ်ထိုင်းလာအိုမြန်မာဗီယက်နမ်နိုင်ငံတွေမှာပြန့်နှံ့နေထိုင်ကြပါတယ်ရှင်။အပတ်စဉ်တနင်္ဂနွေနေ့တိုင်းຫນွေမိုးဆောင်ရာသီမရွေးမပြတ်မကွက်ပြုလုပ်နေကြပြင်မနာမျိုးအမိုက်ကင်းစင်ရေးနဲ့စီကမ်းမဲ့အမိုက်ပပျောက်စေရေးအတွက်လူမှုပညာပေးအလုပ်တွေကို55ချိန်မြောက်အဖြစ်ဒီဇင်ဘာ28ရက်နေ့ကပြုလုပ်ခဲ့ပါတယ်။ပြင်မနာမြို့ဗိုလ်မင်းကောင်စီဒီအနီးအရင်နွားပွဲဈေးကွင်းဟောင်းရွာကောက်မျိုးသစ်ရက်ကွက်မှာမနက်9နာရီကနေ10နာရီအထိပြုလုပ်ခဲ့တာပါ။အခုပတ်စဉ်မှာတော့ပတ်ဝန်းကျင်ကိုထိခိုက်စေပြီးလူတွေအတွက်ကန်ဆာရောဂါတွေဖြစ်ပွားစေတဲ့ဖော်ဘူးကျွတ်ကျွတ်အိတ်နဲ့ပလတ်စတစ်အိတ်တစ်ပိတ်သာလောက်ရှိတဲ့အိမ်တိုင်းကိုနှစ်သက်ရအဝတ်ထဲအနှွေးထဲဘောင်းမီကြားမအဝတ်ထဲစသည်ဖြင့်တခုစီနဲ့လဲလှယ်ပေးပြီးတော့လူမှုပညာပေးအလုပ်တွေကိုလှုပ်ဆောင်နေတာပါလို့မျှဝေသောလက်များအသင်းရဲ့ဥက္ကဋ္ဌဒေါက်တာပေါ်မြင့်ဦးက DVB ကိုပြောပါတယ်။လာမယ့်အပတ်စဉ်တိုင်းမှာလည်းပြင်မနာမြို့ရင်းမှာရှိတဲ့ရက်ွက်တွေအတွင်းကိုအလှည့်ကျစနစ်နဲ့တွားရောက်ဖို့ရှိတယ်လို့သိရပါတယ်ရှင်။သင်တဲ့ပညာနဲ့ရှိနေတဲ့အလုံးနဲ့တိုက်ဆိုင်အောင်နိုင်ငံရဲ့ပညာရေးစနစ်ကိုအင်မတန်ခိုင်မာတဲ့အသက်မွေးဝမ်းကြောင်းပညာရေးကျောင်းတွေပညာသင်ဌာနတွေနဲ့စောင့်တည်သွားမယ်လို့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်။ဒီဇင်ဘာ28ရက်ကတကုံမျိုးသစ်တောင်ပိုင်းမြို့နယ်လေးတောင်ကန်တောင်ပိုင်းရက်ကွက်မှာဂျပန်နိုင်ငံကဆောက်လုပ်မဲ့ Shinrai International Vocational Institute ပနတ်တင်မင်္ဂလာအခမ်းအနားမှာအတိုင်ပင်ခံကအခုလိုပြောလိုက်တာပါအစိုးရအနေနဲ့မူအရတမွေးဝမ်းကြောင်းပညာရေးစနစ်ကိုအားပေးနေရမှာအစိုးရတင်မကပဲပုဂ္ဂလိကနဲ့တခြားပြင်ပအလှူရှင်တွေဘက်ကလည်းဝိုင်းဝန်းပြီးတော့ကူညီမဆပေးတာဟာလိုအပ်ချက်တစ်ခုဖြစ်တယ်လို့အတိုင်ပင်ခံကပြောဆိုပါတယ်ဒါအပြင်ဒေါအောင်ဆန်းစုကြည်ကစီးပွားရေးနဲ့နိုင်ငံရေးဆက်ဆက်ပုံကိုလည်းပြောပြသွားပါတယ်။နိုင်ငံတကာနိုင်ငံရဲ့စီးပွားရေးစနစ်ဟာပညာရေးစနစ်နဲ့ချိတ်ဆက်ပြီးလုံးဝအောင်မြင်နိုင်မှာပါ။စီးပွားရေးအရာလိုအပ်တဲ့ပညာတွေကိုပညာရေးစနစ်ဘက်ကနေဖွံ့ဖြိုးအောင်ပံ့ပိုးပေးမှစီးပွားရေးလုပ်ငန်းတွေအကောင့်ထဲပေါ်တဲ့နေရာမှာအောင်မြင်နိုင်မှာဖြစ်တယ်လို့ပြောသွားပါတယ်။အဲ့ဒီစီမံကိန်းကို6000ကံတောင်ပိုင်းရက်ကွက်ရှိမြေအရိယာ 23.5 ဧကပေါ်မှာ Phase 1, Phase 2, Phase 3အပိုင်း3ပိုင်းခွဲပြီးတော့အကောင့်ထဲပေါ်တည်ဆောက်မှာဖြစ်ပါတယ်။ကနဦးအနေနဲ့ Phase 1ကို2020ပြည့်နှစ်အစပိုင်းမှာစတင်အကောင့်ထဲပေါ်သွားမှာဖြစ်ပါတယ်ရှင်။ကချင်ပြည်နယ်မုံညင်းမြို့နယ်အင်တော်ကြီးဒေသညောင်ထောက်ကျေးရွာအောက်ရွှေမော်မှာအိမ်မွေးစင်တကောင်မုံယူပြီးတော့စင်ဦးစီးအပါအဝင်လူသုံးဦးကိုတပ်ဖြတ်ခဲ့တဲ့အတွက်အဲ့ဒီစင်ကိုဖမ်းဆီးဖို့စင်ဆရာဝန်နဲ့ကွန်ဂျီစင်၃កောင်ရောက်ရှိလာပြီလို့ဒီဇင်ဘာ28ရက်မနက်9နာရီခွဲအချိန်ကမုံညင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးစီကနေသိရပါဗျ။အောက်ရွှေမော်မှာမုံယူနေတဲ့အသက်49နှစ်အရွယ်အောင်မှုအမည်ရှိစင်ဒီတကောင်ဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကမုံယူပြီးတော့စစ်ရိုင်းဝင်ကဒေသခံတွေကိုအန္တရာယ်ပေးတာတွေစင်ဦးစီးအပါအဝင်လူသုံးဦးကိုတပ်ဖြတ်ခဲ့တဲ့အတွက်ဒေသခံတွေကကြောက်ရွံ့ပြီးတော့တာဝန်ရှိသူတွေကိုတိုင်တန်းခဲ့တယ်လို့ဒီသတင်းတွေပြန့်နှံ့ခဲ့ပါတယ်။ဒေသခံတွေကအဲ့ဒီစင်ကိုကြောက်ရွံ့ပြီးအသေးတက်လို့ကြပေမဲ့စင်ဟာလက်မှတ်ရှိထားတဲ့စင်ဖြစ်နေတဲ့အတွက်သခိုင်းတိုင်းဒေသကြီးကောလင်းမျိုးကစင်ဆရာဝန်ဒေါက်တာမျိုးမင်းအောင်ဦးစီးတဲ့စင်ဖန်းအဖွဲ့ကနေကွန်ဂျီစင်၃កောင်မေဇေးတနတ်နှစ်လက်တို့နဲ့ဒေသခံတွေနဲ့အတူပူးပေါင်းပြီးတော့ဒီဇင်ဘာ29ရက်နေ့မှာလိုက်လံဖမ်းဆီးမယ်လို့သတင်းရရှိပါတယ်ရှင်။မန္တလေးတိုင်းမြင်းကြံခရိုင်နှစ်ထိုးကြီးမြို့မှာတန်ခစ်ကာလာကရုပ်အလောင်း9လောင်းရှာဖွေတွေ့ရှိခဲ့တယ်လို့ပြည်ထရေးသတင်းမှာဖော်ပြထားပါတယ်။ဒီဇင်ဘာ29ရက်နေ့ကနှစ်ထိုးကြီးမြို့နယ်ကြီးကြီးကျေးရွာရဲ့အနောက်ဖက်တမိုင်လောက်အကွာရန်ကုန်မန္တလေးအမြန်လမ်းမကြီးမိုင်တိုင်330အနီးမှာသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနရှေဟောင်းသူရေသနာနဲ့အမျိုးသားပြတိုက်ဦးစီးဌာနမန္တလေးဌာနခွဲမှလက်ထောက်ညွှန်ကြားရေးမှူးဦးလှရွှေအပါအဝင်6ဦးတို့ဟာသူရေသနာပြုလုပ်တူးဖော်ရာကနေတန်ခစ်ကဒလေးနဲ့မြှုပ်နှံထားတဲ့ရုပ်အလောင်းတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်။သင်ချိုင်းတူးဖော်မှုလုပ်ငန်းတွေကိုမန္တလေးတိုင်းအစိုးရအဖွဲ့ရဲ့ခွင့်ပြုချက်နဲ့နိုဝင်ဘာ19ရက်နေ့ကစတင်ဆောင်ရွက်နေတာလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့မဟာကံကြီးရှင်ဖရာကြီးဝန်းသားမှာပြက်ခတ်မှုတွေဖြစ်လို့ကြောက်တော်မျိုးကလေးယောက်ဒဏ်ရာရရှိသွားပြီး
ထရရရသူတွေကနှစ်ယောက်ကိုတော့စစ်တွေဆေးရုံပို့ဆောင်လိုက်ရတယ်လို့ကြောက်တော်မျိုးကဖြူစင်မြတ္တာနာယေကူညီမှုအတင်းကTVB ကိုပြောပါတယ်။ကြောက်တော်မျိုးအဝင်ပြီးတော့သားရက်ွက်ရှိမဟာကန်ကြီးရှင်ဖျားကြီးရှိမှာပြက်ခတ်မှုတွေကကိုမနစ်နီးပါးလောက်ဖြစ်ခဲ့တာကြောင့်အဲ့ဒီအနီးနားပတ်ဝန်းကျင်ရက်ွက်နေသူတချို့ထိခိုက်ထရရရသွားတာလို့ဖြူစင်မြတ္တာနာယေကူညီမှုအတင်းဥက္ကဋ္ဌဦးညီဘူးကပြောပါ
东北快比拉药别开大招，别让人别开木别开拉路地亚巴的先。个前边呢，某些庙呢嘛，推瑞欧超爷木用呢，阿克山呢，个亚平呢，乌西塔那路不帮建巴的，提升把阿克山拉比都两小块股，闹松百股。ဒီဇင်ဘာ28ရက်မနက်9နာရီခွဲအချိန်ကကန်ဆန်မဲတွေဖွင့်ပြီးတော့အအောင်မြင်ကျင်းပနိုင်ခဲ့ပါတယ်။အရင်နှစ်ကထက်ဒီနှစ်မှာလမ်းလျှောက်သူပိုပြီးတော့များလာအောင်စည်းရုံးနိုင်ခဲ့တယ်။ကန်ဆန်မဲပေါက်မဲ140စီစဉ်ထားတယ်။အထူးစုကစိုက်ကဲလိုင်စင်ပါတဲ့ဟာရေကက်တတာ TV တွေလည်းထည့်ပေးထားပါတယ်လို့ပွဲစီစဉ်သူအားကစားမှုဥပညာအောင်က DVB ကိုပြောပါတယ်။လမ်းလျှောက်ပွဲကိုမနက်9နာရီခွဲမှာမွန်းညင်းမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးရှေ့ကနေပြီးတော့မြတ်သိန်းနံဖရာကြီးရှေ့ရှန္ဒရာတန္ဒရာအထာကတိကျောင်းရှေ့ကနေမြို့နယ်အားကစားခွင့်ကိုဝင်ပြီးကိုလက်လှုပ်ရှားသွေးပူလေးကျင်းကန်းတွေပြုလုပ်ခဲ့ကြပါတယ်။အဲဒီနောက်ပါဝင်လာသူတွေကိုကောက်ညင်းမောင်းတဲ့အကျော်တွေဝင်ခဲ့ခဲ့ပါတယ်။အခုဘက်လမ်းလျှောက်ပွဲမှာအထူးစုကိုနမီးစုရက်ကွက်နေမခိုင်တစင်ကစိုက်ကဲစုခူရရှိသွားပါတယ်။စုကြီးပေါက်သူတွေဟာလေးဘက်စလုံးလိုက်မှစုကြီးကိုပေးအပ်တာပါ။နောက်ဆုံးဘက်မှာလူထု 2,000 ကျော်ပါဝင်ခဲ့ကြတယ်လို့သိရပါတယ်ရှင်။တိုက်ကြီးမြို့နယ်အုတ်ကံမြို့ဂော့ကျေးရွာအုပ်စုဂော့ကျေးရွာအနီးလက်ကွင်းထဲမှာတရားမဝင်ကြက်တိုက်လောင်းကစားဝိုင်းလုပ်နေတာကိုဒီဇင်ဘာ28ရက်နေ့3နာရီကျော်အချိန်လောက်ကဝင်ရောက်ဖမ်းဆီးမိခဲ့ပါတယ်။အဲ့ဒီလိုဖမ်းဆီးခဲ့ရမှာကြက်တိုက်လောင်းကစားသူတွေကတော့ထွက်ပြေးခဲ့တဲ့အတွက်အနီးမှာရှိတဲ့စိုက်ကဲအစီး60ဖမ်းဆီးရမိခဲ့တယ်လို့အုတ်ကံနယ်မြေရဲစခန်းကနေသိရပါတယ်။ဖမ်းဆီးရမှာပါဝင်ခဲ့တဲ့နေတိန်ကောင်းဆောင်သူရဲအုံမင်းမင်းစောပြောတာကကြက်တိုက်လောင်းကစားဝိုင်းလုပ်နေတဲ့ဆိုတဲ့သတင်းရလို့ကျေးရွာအုပ်ချုပ်ရေးမှူးနဲ့အဖွဲ့တွေရဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေရဲ့သွားဖမ်းတော့လောင်းကစားလုပ်သူတွေကစိုက်ကယ်တွေထားပြီးထွက်ပြေးသွားကြတယ်။ဒါကြောင့်တပ်တေကံဖြစ်တဲ့စိုက်ကယ်တွေကိုသိမ်းဆဲခဲ့တယ်။လောင်းကစားလုပ်တဲ့သူတွေကိုမမိတဲ့အတွက်တပ်တေကံအဖြစ်သိမ်းမိတဲ့စိုက်ကယ်တွေကိုလိုင်စင်ရှိမရှိကာညာနာရုံးကလာစစ်ဆေးပြီးတော့တိုက်ကြီးမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးကိုစီမံခန့်ခွဲခွင့်ပြုလုပ်ပေးနိုင်ဖို့တင်ပြထားတယ်လို့ပြောပါတယ်ရှင်။2019ခုနှစ်ဒီဇင်ဘာ28ရက်နေ့ကရန်ကုန်မြို့ပြည်လမ်းမှာရှိတဲ့တော်ဝင် Garden Hotel ပုဂံခမ်းမမှာကျင်းပခဲ့တဲ့ပန်မြန်မာရဲ့စက်ထမအကြိမ်နှစ်ပတ်လည်အထွေထွေညီလာခံမှာပန်မြန်မာရဲ့ Director ဘုတ်အဖွဲ့ဝင်တွေကိုမဲပေးရွေးချယ်ခဲ့ပြီးတော့ Director ဘုတ်အဖွဲ့အသစ်ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီအသစ်ရွေးချယ်လိုက်တဲ့ပန်မြန်မာ Director ဘုတ်အဖွဲ့မှာဆရာညီပုလေးကဥက္ကဋ္ဌမြေမုံလွင်ကအတွင်းမှုအဖြစ်ရွေးချယ်ခံရပြီးဟန်ဇော်ကဗန္နာရေးမှုအဖြစ်ဆောင်ရွက်ပြီးတော့ဒါရိုက်တာဘုတ်အဖွဲ့ဝင်6ဦးပါဝင်ပါတယ်။အသစ်ရွေးချယ်ခံရတဲ့ဒါရိုက်တာဘုတ်အဖွဲ့ဝင်တွေဟာတာဝန်ဝတ္တရားတွေကိုစတင်ထမ်းဆောင်နေပြီလို့ပန်မြန်မာကကြေညာထားပါတယ်ရှင်။ပဲခူးတိုင်ဖြူမြို့နယ်ညောင်မင်းသာမြို့စက်မှုလျာစိုက်ကွင်းနဲ့မြို့အနီးမှာရှိတဲ့မြေခွက်တချို့မှာလူဦးရေ900လောက်ကနေကျူးကျော်ပြီးနေအိမ်ဆောက်လုပ်နေထိုင်မှုတွေပြုလုပ်နေတယ်လို့မြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနတာဝန်ရှိသူတူကပြောပါတယ်ဒီဇင်ဘာ16ရက်နေ့ညကစပြီးကျူးကျော်တာပါသူတို့ကိုလည်းပြောပြတယ်ဒီနေရာတွေဟာပိုင်ရှင်ရှိတဲ့အတွက်မလုပ်ဖို့ပြောတယ်အခုလက်ရှိမှာတော့သက်ဆိုင်ရာဌာနတွေကနေတရားစွဲဆိုသွားမှာဖြစ်တယ်လို့ဖြူမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးဦးတန်းထွေးက DVB ကိုပြောပါတယ်ကျူးကျော်မှုကိုဆက်မလုပ်ဖို့သက်ဆိုင်ရာဌာနတွေက notice စာထုတ်ပြီးတားမြစ်ထားတယ်လို့လည်းသိရပါတယ်ကျူးကျော်ပြီးနေရာဥနေရာချင်းဟာမိမိတို့နေထိုင်စရာမရှိတာကြောင့်ဖြစ်ကြောင်းမိမိတို့ကိုမိရထားလမ်းအဆင့်မြင့်တင်ဖို့အတွက်မိမိတို့နေထိုင်တဲ့မိရထားပိုင်မြေနေရာကနေဖယ်ရှားပေးဖို့စာပို့ထားပြီးဖြစ်တာကြောင့်ဖယ်ရှားရမယ်ဆိုရင်လည်းနေစရာအခက်ခဲရှိလို့ကျူးကျော်နေရတာဖြစ်တယ်လို့ကျူးကျော်နေရာဥသူမမိမိကပြောပါဗျ။အဲ့ဒီကျူးကျော်မှုကိုဒီဇင်ဘာ16ရက်နေ့ကစတင်ပြုလုပ်ခဲ့ကြတာပါကျူးကျော်မှုကိုလမ်းဦးစီးပိုင်မြေနေရာဆက်မှုလေယာပိုင်မြေနေရာနဲ့တခြားမြေနေရာတချို့မှာနေရာတက်မှတ်ကျူးကျော်သူအိမ်အောင်စုပေါင်း900လောက်ရှိသွားပြီဖြစ်ပါတယ်ရှင်။ရသေးတောင်မြို့နယ်အငူမော်သွားလမ်းမှာတည်ရှိတဲ့ရှိမ်ခါလီရဲကင်းစခန်းဒီဇင်ဘာ28ရက်မနက်8နာရီလောက်ကအေးအေးအဖွဲမှာတိုက်ခိုက်ခံရပြီးလက်နက်ငယ်9လက်သိမ်းဆီးခံခဲ့ရကြောင်းအမည်မဖော်လိုတဲ့ရဲအရာရှိတူကအတည်ပြုပြောကြားပါတယ်။အလားတူပဲဒီဇင်ဘာ28ရက်နေ့မနက်ပိုင်း8နာရီလောက်မှာတပြိုင်နက်တည်း
မောင်တော်မှာအငူမော်သူနေကြားဆောင်တပ်ဖွဲ့ဝင်တွေစီးလာတဲ့ကားထံမိုင်းခွဲတိုက်ခိုက်ခံခဲ့ရပြီးရှင်မောင်းတပ်သားတအူထရာရရှိလို့စစ်တွေစစ်ဆေးရုံပို့ဆောင်ထားတယ်လို့အဲ့ဒီရဲရရှိကပြောပါတယ်။ကားကတော့ခေါင်းပိုင်းပြက်စီးသွားတယ်။ကားကပရိုဘောက်စ်ကားရှင်မောင်းကလက်မောင်းမှာထရာရသွားတယ်။စစ်တွေစစ်ဆေးရုံမှာစေကူတာမှုခံယူနေပါတယ်လို့ဒီဗီဗီကပြောပါတယ်။ အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်ပြောခွင့်ရဘူးမူကြီးဝင်းစောဦးကတော့ကြားတော့ကြားတယ်တိုက်ပွဲဖြစ်ကြတယ်လို့တိတိကျကျမသိရသေးဘူးတိတိကျကျသိကျင်ရင်ရဲကိုသာမေးပါလို့ပြောပါတယ်။အေးအဖွဲ့ကိုဖုန်းဆက်သွယ်ခဲ့ပေမဲ့လည်းဆက်သွယ်လို့မရခဲ့ပါဘူးလက်ရှိမှာရသေးတော်မြို့နယ်ရှိန်ခါလီကျေးရွာသူကျေးရွာသားတွေဟာကြောက်လန့်ပြီးထွက်ပြေးနေကြရပါတယ်။အငူမ
ပြောလန့်တောင်ကြီးအနီးမှာဒီဇင်ဘာ26ရက်နေ့ပိုင်းကလန်ခင်းရာကနေပြန်လာတဲ့ဦးစိုးငင်းအပါအဝင်၃ဦးကိုအမိမသိလူတစုကဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးဒီကနေ့အချိန်ထိအဆက်အသွယ်မရတာကြောင့်မိသားစုဝင်တွေစိုးရိမ်ပူပန်နေတယ်လို့ဦးစိုးငင်းရဲ့သားဖြစ်သူကိုအောင်သူရကပြောပါတယ်။အဲ့ဒီဦးစိုးငင်းအပါအဝင်၃ဦးပျောက်ဆုံးသွားတာဟာမှန်ကန်ပြီးဒီဖြစ်စဉ်နဲ့ပတ်သက်လို့ဇင်ချောင
ဖြစ်တာကတော့26ရက်ညနေပိုင်းမှာဖြစ်တယ်မနေ့ကမှသူ့ရဲ့အမျိုးသမီးကစက္ကန်းမှာလာတိုင်တယ်မနေ့ကမှသူ့အမျိုးသမီးကလူပြောက်ဖွင့်နေဘူးရင်ကျွေးရမှာလမ်းပြပြနေလူ၃ယောက်ဖြစ်တယ်လက်ရှိကတော့စုံစမ်းနေတော့မှာပဲဒါပေမဲ့ဖြစ်တဲ့ဟာတွေကတော့စီးပွားရေးကဏ္ဍအကြောင်းအရာတွေလည်းအများကြီးပါတယ်ကျန်တဲ့အဖွဲ့အစည်းတွေနဲ့တော့မဆိုင်လောက်ဘူးလို့ပြောပြပါတယ်ဥဆုံးချင်းအပါအဝင်၃
အဲ့ဒီ၃ဦးကိုအပြစ်မရှိရင်ပြန်လွှတ်ပေးစေချင်တယ်လို့မိသားစုဝင်တွေကပြောပါတယ်ရှင်။စကိုင်းတိုင်းဒေသကြီးအတွင်းရှိမြို့နယ်အတော်များများမှာရာသီဥတုပြောင်းလဲမှုကြောင့်အခုနှစ်မိုးစပါးဆိုင်ကွင်းတွေကိုဖြုတ်ပိုးကျရောက်ခဲ့ပြီးတောင်သူတွေအခက်အခဲကြုံတွေ့ခဲ့ရပါတယ်။ဒါ့အပြင်အခုရိတ်သိမ်းချိန်မှာလည်းပိုးကျခဲ့တဲ့လဲတွေမှာစပားအထွက်နှုံတွေထောက်ဝက်ကြော်ညော့နေခဲ့လို့တောင်သူတွေအရှုံးပေါ်နေကြတာပါ။ဓမရဲမြို့နယ်တရက်ကအုပ်စုမူကန်းကြီးအုပ်စုတွေအတွင်းကကြေးရွာတွေမှာလည်းအောက်တိုဘာလအတွင်းကကျရောက်ခဲ့တဲ့ဖြုတ်ပိုးကြောင့်လဲတချို့မရိပ်ရတဲ့အထိဖြစ်ပေါ်ခဲ့တယ်လို့ရိပ်ရတဲ့လဲတွေမှာလည်းပုံမှန်အားဖြင့်တဧကကိုစပားတင်း 80-80 ဝန်းကျင်လောက်ထွက်ရကနေပြန်မြတင်း 40 အောက်သာထွက်ရှိခဲ့ပြီးစပားရည်သွေးကလည်းအရင်နှစ်ကထက်တိတိတသာကျဆင်းခဲ့တယ်လို့ဒေသခံတောင်သူတွေကပြောပါတယ်။တပင်းမြို့နယ်မှာမိုးစပားကိုရွှေဘိုဘေးကြားခေါ်ရွှေဘိုပေါ်ဆမ်းမွေးစပားကိုအဓိကထားစိုက်ပျိုးကြတာပါစပားဈေးကစပားအဟောင်းတင်းတရာကိုငွေကျပ်15သိန်းဝန်းကျင်ပေါက်ဈေးရှိပြီးအယောင်းအဝယ်အေးနေပါတယ်စပားအစ်စ်ကလည်းတင်းတရာမှ10သိန်းဝန်းကျင်ပေါက်ဈေးရှိပေမဲ့အယောင်းအဝယ်သိမ့်မဖြစ်သေးပါဘူးအရင်နှစ်တွေကတခြားနှိမ့်နှင်းရလွယ်ကူတဲ့ပိုးတွေသာကြာရောက်ခဲ့ပြီးဒီနှစ်မှာတော့နှိမ့်နှင်းရခက်ပြီးပေါက်ပွားမှုအကောင်နဲ့ဖြုတ်ပိုးကျခဲ့လို့တောင်သူတွေအထိနာပြီးအရှုံးပေါ်ခဲ့တာပါတောင်သူတွေအနေနဲ့စပားအစားရေလိုအပ်ချက်နည်းတဲ့စိုက်ပျိုးရေးဦးစီးဌာနကနေတခြားသီးနှံတွေပြောင်းလဲစိုက်ပျိုးကြဖို့တခြားသောရေရရှိရေးနီလန်းတွေရှာကြံကြဖို့ကိုမြို့နယ်အလိုက်ကွင်းစင်ပြီးအသိပညာပေးတာတွေလည်းပြုလုပ်နေပါတယ်။တပင်းမြို့နယ်တွင်ကတောင်သူတွေကတော့ပဲဒီစိမ်းနှွေနှမ်းစိုက်မဲ့တောင်သူတွေရှိတယ်လို့တချို့ကတော့မြေလှန်ပြီးဒီတိုင်းမြေပတ်လက်ထားတာမျိုးလုပ်ဖို့စီမံနေကြပါတယ်ရှင်။စကိုင်းတိုင်းမြို့နယ်အတော်များများမှာရာသီဥတုပြောင်းလဲမှုကြောင့်အခုနှစ်မိုးစပားဆိုင်ကွင်းတွေကိုဖြုတ်ပိုးကျရောက်ခဲ့ပြီးစပားအထွက်နှုံထောက်ဝက်ကြော်ကျဆင်းခဲ့တာကြောင့်တောင်သူတွေအခက်အခဲကြုံတွေ့ခဲ့ရပါတယ်။ဒါ့အပြင်အခုရိတ်သိမ်းချိန်မှာလည်းပိုးကျခဲ့တဲ့လဲတွေမှာစပားအထွက်နှုံတွေထောက်ဝက်ကြော်ညော့နေကျဆင်းခဲ့ပြီးတောင်သူတွေအရှုံးပေါ်နေကြပါတယ်။တပင်းမြို့နယ်တရက်ကန်အုပ်စုမူကန်းကြီးအုပ်စုတွေအတွင်းကျေးရွာတွေမှာလည်းအောက်တိုဘာလအတွင်းကကျရောက်ခဲ့တဲ့ဖြုတ်ပိုးကြောင့်လဲတချို့မရိပ်ရတဲ့အထိဖြစ်ပေါ်ခဲ့တယ်လို့ရိပ်ရတဲ့လဲတွေမှာလည်းပုံမှန်အနေနဲ့တဧကကိုစပားတင်း 80 တင်း 80 ဝန်းကျင်ထွက်ရှိရာကနေအခုပြန်မြတင်း 40 အောက်သာထွက်ရှိခဲ့ပြီးစပားအည်သွေးကလည်းအရင်နှစ်ကထက်တိတိတသာကျဆင်းခဲ့တယ်လို့ဒေသခံတောင်သူတွေကပြောပါတယ်ရှင်။ဝါတောင်ပိုင်းစစ်ဒေသ1.1 အတွင်ထိုင်းနိုင်ငံသားပိုင်စိတ်ကြွဆေးပြ73သိန်းကျော်ကိုဒီဇင်ဘာ28ရက်နေ့ကဖမ်းဆီးရမိတယ်လို့သိရပါတယ်ဖမ်းဆီးရမိတာကတော့မိုင်းဆက်နဲ့တာချီလိတ်ခရိုင် area asset ဝါထိန်းချုပ်မှု area အတွင်းကနားယောင်ကျေးရွာမှာဖြစ်ပြီးတော့မူရရက်တပ်ဖွဲ့နဲ့ဝါတပ်ဖွဲ့တို့ပူးပေါင်းဖမ်းဆီးခဲ့တာဖြစ်တယ်လို့သိရပါတယ်နားယောင်ကျေးရွာမှာထိုင်းနိုင်ငံသားကငှားရမ်းထားတဲ့ဈေးဆိုင်ခန်းအတွင်းမူရဆေးဝါးသတင်းအရာဝင်ရောက်ရှာဖွေရမှာမူရဆေးဝါးပိုင်ရှင်တော့မတွေ့ရပဲဆလာအိတ်73အိတ်နဲ့ထည့်ထားတဲ့ကိုယ်တုံးလုံးတစ်စိတ်စိတ်ကြွဆေးပြား73သိန်းပြားကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဖက်ပြေးတိန့်ရှောင်နေတဲ့ထိုင်းနိုင်ငံသားဟာအသက်35နှစ်အရွယ်ဖြစ်ပြီးကြော့ထိုင်းအမည်နဲ့
လာရောက်ငားရမ်းနေထိုင်နေတာလို့သိရပါတယ်။မူရစေဝတရားခံပြေးအဖြစ်နဲ့မိုင်းဆက်ခရိုင်မိုင်းတွဲနယ်မြေရဲစခန်းမှာအမှုဖွင့်လှစ်ထားပြီးဆက်လက်စုံစမ်းနေတယ်လို့လည်းသိရပါတယ်။နားရောက်ကျေးရွာတဲခုတ်ကမ်းမှာပြီးခဲ့တဲ့ February လအတွင်းကထိုင်းနိုင်ငံကအလို့ရှိနေတယ်ဆိုတဲ့မူရခိုင်သား80ကျော်ကိုလည်းဖမ်းဆီးခဲ့မိပြီးထိုင်းနိုင်ငံကိုပြန်လည်လွှဲပြောင်းပေးခဲ့ပါတယ်ရှင်။မွန်ပြည်နယ်အစိုးရအဖွဲ့ဝန်ကြီးချုပ်ဒေါက်တာအေးဇံနဲ့အဖွဲ့ဟာဒီဇင်ဘာလ29ရက်နေ့မနက်ကရေးမြို့နယ်ပုဂ္ဂလိကပိုင်မိဖြန့်ပြူရေးမိလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့အခြေအနေကိုလာရောက်ကြည့်ရှုစစ်ဆေးသွားပါတယ်။လျှက်စစ်မီးကိုအမြန်ဆုံးပြန်လည်ဖြန့်ပြူပေးသွားနိုင်ဖို့အချင်းငွေတွေရရှိအောင်ပြည်နယ်အစိုးရအနေနဲ့ကူညီပေးသွားမှာဖြစ်တယ်လို့လက်တလောပြည်သူတွေလျှက်စစ်မီးသုံးဆွဲဖို့အခက်အခဲရှိနေတဲ့အတွက်ယာနှုံးပြေမပေးနိုင်ရင်တောင်မှအလှည့်ကျဖြန့်ပြူပေးသွားမယ်လို့ဝန်ကြီးချုပ်ဒေါက်တာအေးဇံကပြောပါတယ်။လျှက်စစ်မီးကိုပြည်သူတွေအချိန်မီမီးရရှိဖို့မီးစက်အင်ဂျင်တွေမှာယူထားပြီးလျှက်စစ်ကျွမ်းကျင်တွေနဲ့တက်ဆင်ပြီးသွားရင်လက်တလောတလတွင်ရာဂိုင်နှုတ်ထဝက်ကျော်လောက်ပေးသွားမယ်လို့မီးလင်းရေးမြတ်သူရကံမဏီမှတာဝန်ရှိသူတွေကပြောပါတယ်။ဒီဇင်ဘာ28ရက်မနက်ပိုင်းကရေးမြို့ပေါ်9ရက်ကွက်နဲ့ကျေးရွာပေါင်း9ရွာလောက်မီးဖြန့်ပြူရေးလုပ်ရမှာအဲ့ဒီမီးစက်ကအပူလွန်ကဲရာကနေမီးစတင်လောင်ကျွမ်းခဲ့ပြီးတော့မီးသက်တက်ဖွဲ့ဝင်ဒေသခံတွေရာနဲ့ချီပြီးဝိုင်းပွန်းနှိမ့်သက်ခဲ့ရပါတယ်6နာရီခွဲကြာလောက်မီးကိုနှိမ့်သက်ခဲ့ရတယ်လို့သိရပါတယ်အခုချိန်မှာမီးမရရှိသေးတဲ့အတွက်မီးသုံးဆွဲသူတွေဟာအိမ်သုံးမီးစက်တွေသုံးဆွဲကြတာမှာအရင်ကဈေးထက်ကို6000ကျော်လောက်မြင့်တက်သွားပြီးပြည်သူအများစုအခက်အခဲရှိနေပါတယ်ရှင်